အခုကမှဆိုရင်ကျွန်တော်တင်းလာသားသမီးတွေအတွက်တပတ်တာကန့်ကြမှာအိုးတဲတော့နှမိတ်များနဲ့လမ်းညွန်ပြီးမှဖြစ်ပါတယ်အဲ့တော့တရက်မေလ2022ဒွန်းငွေနေ့ရက်နေ့စပြီးတော့9ရက်မေလ2022စနေနေ့ဒီတပတ်တာကန့်ကြမှာကိုတင်းလာသားသမီးတွေအတွက်ဟောကြားပြီးမှလမ်းညွန်ပြီးမှဖြစ်ပါတယ်အဲ့တော့ဒီကဗျားလေးကတော့တင်းလာသားသမီးတွေရဲ့ကန်စာရာကန့်ကြမှာကဗျားဖြစ်ပါတယ်ဗျာအဲ့တော့ဒီကဗျားလေးကတော့နံပါတ်အဖြစ်ဆိုရင်1မေတော်ကြီးဆိုတဲ့ကဗျားလေးပါနံပါတ်အဖြစ်1မေတော်ကြီးဆိုတဲ့တဲတော်နမိတ်ကဗျားလေးပါအဲ့တော့အခုကမှဆိုလို့ရှိရင်တင်းလာသားသမီးတွေဒီတစ်ပတ်လုံးမှဆိုရင်ဘောနော်တစ်ပတ်လုံးမှကိုကရစရာတွေရှိတယ်အောင်မြင်တိုးတက်ဖို့ကြီးပွားဖို့ဟလာတဆင့်တက်လန်းနိုင်ဖို့အဲ့တစ်ပတ်တာအတွင်းမှာပေါ့နော်ကောင်းကျိုးချမ်းသာတွေဖြစ်ဖို့အဆင်ပြေဖို့စသဖြင့်ကောင်းတဲ့အကြောင်းချင်းရာတွေဖြစ်ဖို့ဆိုရင်တပတ်တာအတွင်းမှာပရမအူးစွာဘာသာရေးလေးကိုလုပ်ပါတဲ့เนาะအရံအကုံတော်ယွတ်တာမျိုးပဲဖြစ်ဖြစ်တမုတ်တွေယွတ်တာမျိုးပဲဖြစ်ဖြစ်ဟာလာတရားရှုမှတ်ပွားတာပဲဖြစ်ဖြစ်မေတ္တာတို့ယွတ်တာပဋ္ဌာန်းယွတ်တာပဲဖြစ်ဖြစ်စသဖြင့်ဘာသာရေးလေးကိုတပတ်တာအတွင်းလုပ်သွားမယ်ဆိုရင်တဲ့သူ့အနေနဲ့သူအရာတော်တော်များများကောင်းလာလိမ့်မယ်အကောင်းသဘောကိုဆောင်လာလိမ့်မယ်သူ့အနေနဲ့သူဟာလာပြည်လဲလာလိမ့်မယ်ဟာလာပြန်ပြီးတော့တဖန်ဥမော့လာတာမျိုးတွေဖြစ်လာလိမ့်မယ်တဲ့အဲ့တော့တင်းလာသားသမီးတွေအနေနဲ့တပတ်တာမှာဆိုလို့ရှိရင်ဟာလာအမျိုးသမီးမိမကြီးတူသို့မဟုတ်ကိုတက်ဂုံချိန်ဝါကြီးတဲ့အမျိုးသမီးတူတွေရဲ့အကူအညီကောင်းတွေကိုရတတ်တယ်အဆက်အသွယ်ကောင်းတွေရတတ်တယ်မထင်မှာပဲလက်ဆောင်ပစ္စည်းတွေရတတ်တယ်မမမျော်မျော်လေးမင်းနဲ့ငွေတွေဝင်တတ်တယ်စားစားရန်ကိစ္စနော်စာချုပ်စားစားရန်အဲ့လိုကိစ္စတွေမှာဆိုရင်ကောင်းတယ်တပတ်တာအတွင်းမှာဆိုလို့ရှိရင်ဟာလာစာချုပ်ချုပ်မယ်လက်မှတ်ထိုးမယ်စသဖြင့်အဲ့လိုကိစ္စမျိုးတွေဟာလာအိမ်တော်ပြုဖို့အတွက်တရားရုံးမှာလက်မှတ်ထိုးမယ်ဟာလာအမွေကိစ္စလက်မှတ်ထိုးမယ်စသဖြင့်ပေါ့အဲ့လိုစာကြုပ်စာရန်စာအစာရန်နဲ့လှုပ်ဆောင်ရမယ့်ကိစ္စတွေဆိုရင်တပတ်တာအတွင်းမှာကောင်းပါတယ်ရရည်ကြီးပြက်ပြက်သားသားသာဆုံးဖြတ်ပါလို့ပါဟလာတပတ်တာအတွင်းမှာဆိုလို့ရှိရင်အဲလူငယ်တွေအနေနဲ့ဆိုရင်အချစ်သစ်ရတတ်တယ်ချစ်သူနဲ့မပြေလည်တာတွေရှိရင်ပြန်လည်ပြီးတော့ပြေလည်သွားလိမ့်မယ်အဲ့တော့အခြေခံတပတ်တာအတွင်းမှာကောင်းတယ်လို့ဆိုရမယ်အိမ်တော်ကြီးနဲ့ပတ်သက်ရင်လည်းမပြေလည်တဲ့အိမ်တော်ကြီးတွေအစင်မပြေတဲ့ဟလာညှိမရနှိုင်းမရတဲ့အိမ်တော်ကြီးတွေရှိနေလေအိမ်တော်ကြီးတွေဒီတပတ်တာမှာအိမ်တော်ကြီးကိစ္စတွေကိုပြေလည်အောင်ညှိနှိုင်းမယ်ဆောင်ရမယ်ဆိုလို့ရှိရင်ကောင်းတယ်အဲ့တော့တပတ်တာအတွင်းမှာဆိုအိမ်တော်ကြီးအနေနဲ့ဆိုရင်ပြည်လေတဲ့အဆင်ပြေတဲ့ကပ်ပြားနမိတ်ဖြစ်တဲ့အတွက်ကြောင့်အိမ်တော်ကြီးကိစ္စတွေစီမံဆောင်ရွက်လုပ်ကြမယ်ဆိုရင်ကောင်းတယ်အိမ်တော်ကြီးတွေကပုံမှုပြီးတာယာလာမယ်ဆိုတဲ့အနေထားမှာရှိတယ်အဲ့တော့တပတ်တာအတွင်းမှာငွေကြေးကိစ္စတွေပေါ့နော်ငွေပေးငွေယူကိစ္စငွေကြေးကိစ္စငွေကြေးနဲ့ပတ်သက်လို့ပတ်စံတိုးပေါင်းလုံးမဲ့ကိစ္စစသဖြင့်စီးပွားရေးကိစ္စဒါတွေဆိုရင်လုပ်တင်တယ်ပေါ့နော်တပတ်တာအတွင်းမှာငွေကြေးတွေကန်ကောင်းလာမယ်မပြည်လေတဲ့ငွေကြေးတွေပြည်လေလာမယ်အဆင်ပြေမှုလေးတွေငွေကြီးနဲ့ပတ်သက်ပြီးတော့ကြုံလာမယ်ဟုတ်လားအယောင်းဝယ်သမားဆိုရင်လည်းအယောင်းဝယ်လေးခိုင်းလို့မဟုတ်ဘဲနဲ့အယောင်းဝယ်ကောင်းတာလေးတွေဝင်ငွေလဲပတ်တာလေးတွေကိုပြန်လဲပြီးတော့တွေ့ရှိရမယ်စီးပွားရေးအနေနဲ့ဆိုလုပ်ငန်းအသစ်ဟုတ်လားထူထောင်တာလုပ်ငန်းအသစ်စတာဟုတ်လားလုပ်ငန်းအသစ်တဖန်တိုးပွားတာလုပ်ငန်းချဲ့ထွင်တာစသဖြင့်ဒါမျိုးတွေလုပ်ဖို့သင့်တယ်ကံကောင်းမယ်အဲ့တော့ဆန္ဒပြောတယ်အင်တာဗျူးပြင်မယ်ဆမ်မွေးပြင်မယ်ရာထူးတို့ပြင်မယ်စသဖြင့်ဒီတပတ်တာအတွင်းမှာလှုပ်ဆောင်မယ်ဆိုရင်ထိရောက်ကောင်းမွန်ပါလိမ့်မယ်ရဲရဲသာလှုပ်ပါကျမအနေနဲ့ဆိုရင်လည်းအဆိုးအဝါးဆုံးအနေထားမှာမရှိပါဘူးเนาะနည်းနည်းပုံမှန်ပေါ့เนาะဖြစ်လေဖြစ်တာရှိတဲ့အနေထားလွယ်လို့ဆိုးရတဲ့ကျမကြီးမရှိပါဘူးအဲ့တော့ကျမကြီးမကောင်းဆိုတဲ့အနေထားရှိနေတယ်ဆိုရင်တော့မှကျမကြီးကောင်းတဲ့အနေထားကိုပြန်ပြီးတော့ရရှိမယ်เนาะအဲ့တော့တပတ်တာအတွင်းမှာဘာသာရေးဟိုများဟာလာတစ်ခုခုပေါ့เนาะဘာသာရေးတစ်ခုခုယုံကြည်တာတစ်ခုခုရွတ်ပွားအားထုတ်ပြီးတော့လုပ်မယ်ဆိုရင်ကျန်တဲ့အရေးကိစ္စတွေမှာပိုပြီးအဆင်ပြေတာပိုပြီးကံကောင်းလာတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီတော့ကကံဒီပိုကောင်းအောင်ဆိုလို့ရှိရင်ကျွန်တော်တို့တပတ်တာအတွင်းမှာမေသီလာရှင်ပေါ့နော်မေသီလာရှင်ကိုငွေလှူပါเนาะဆရာလေးတွေမေသီလာရှင်တွေကိုပတ်စံလှူပါကြိုက်နှစ်သက်သလောက်စေတနာရှိသလောက်တရားရှိသလောက်လှူလို့ရပါတယ်အဲ့ဒီလိုပဲအမေတို့မိခင်တို့မိခင်လို့ချစ်ရတဲ့ပုံကိုယ်တွေရှိရင်အဲ့ဒီပုံကိုယ်တွေကိုဟိုတတ်နိုင်သလောက်ပေါ့နော်တတိပဲဖြစ်ဖြစ်မုတ်ပဲဖြစ်ဖြစ်ကိုတတ်နိုင်ရာတစုံတစ်ခုကိုနှစ်သက်ရာတစ်ခုကိုလှူဒန်းလို့ရပါတယ်ဒါအဲ့လိုလှုပ်ခြင်းအဖြစ်ကောင်းနေတဲ့အနေထားနေဒီထက်ကောင်းတဲ့အနေထားကိုတက်လန်းနိုင်မှာဖြစ်ပါတယ်အဲအဲ့ဒီလိုပဲတပတ်တာအတွင်းမှာအကောင်းဆုံးအကျိုးပေးကဏ္ဍသည်နှစ်ကဏ္ဍ၅ကဏ္ဍသည်အကျိုးပေးဆုံးအကောင်းဆုံးကဏ္ဍဖြစ်ပါတယ်တပတ်တာအတွင်းမှာအကျိုးပေးဆုံးအရာဆိုရင်အပြာရောင်အနုပေါ့နော် blue sky အရာကောင်းကင်ပြာရောင်သည်အကောင်းဆုံးအကျိုးပေးတဲ့အရာဖြစ်ပါတယ်အဲ့တော့တင်းလာသားသမီးတွေအတွက်လမ်းညွှန်ဟောကြားခဲ့တာဖြစ်ပါတယ်